ဖျားတော့တန်လာတော့အရှင်တို့ဖျားယနေ့ဖျားတပြည့်ဇာတကထကထသတုဋ္ဌဘာကဇာမျက်နှာ49ဒါတကနိဗ္ဗာန်ကိုးကူမြောက်ဖြစ်သောမဟာဓမ္မပါဠိဇတ်ကိုလျှောက်ထားပါမည်ဖျားယင်းမဟာဓမ္မပါဠိဇတ်ဒေသနာတော်မြတ်အရင်မှာကိဉ္ဒေဝတံကိဉ္ပနာမြမစရိယံကိဉ္သာသူစိဏတအယံဝိပါကောဧခာဟိမေဗျာမနာဧတမထံကာသမနုတုံမန္တဟရအနမိယရေအစရှိသည်ဖြင့်ဂါထာ12ပိုက်ရှိပါသည်ဖျားယင်းသို့ဂါထာ12ပုဒ်ဖြင့်တန်စာဆင်းအပ်သောဤမဟာဓမ္မပါဠိသံဒေသနာတော်မြတ်ကိုသဗ္ဗညုမြတ်စွာဘုရားကပိလဝနေပြည်တော်သို့ပထမဆုံးကြွရောက်ခြင်းဖြင့်ကြွရောက်တော်မူပြီးကနိရောဓယုံကြောင်း၌ကိဉ္အောင်မွေလျောနေတော်မူစဉ်ခမည်းတော်သုတ္တောဒနာမင်းနီယာကြီးနန်းတော်၌ခမည်းတော်မင်းနီယာကြီးမြတ်စွာဘုရားအလောင်းဒုက္ခရစရိယာကျင့်စဉ်ကာလနတ်များကလာရောက်၍သိဒ္ဓါမင်းသားသေးပြီဟုပြောကြားတော်လိမယုံကြည်နိုင်ခြင်းကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသည်ဤအကြောင်းဝဝထကထာ၌ဂိန္ဒီဝတန္တိဤဒံသထာပထမဂမနေနကပိလာပုရံကန္တဝဏိယောဓာရမေဝိဟရံတော်ဝိတုနိဝေသနေရေညောအတ္တဒါနံအာရဘဂတိတိအစရှိသည်ဖြင့်ဖွင့်ပြပါသည်အတိဘေမာကိဉ္ဒေဝတံအစရှိသောဂါထာ12ပုဒ်ဖြင့်တန်းစာဆင်းအပ်သည့်ဤမဟာဓမ္မပါဠိဇဒေသနာတော်မြတ်ကိုလူနတ်တို့ဤဆရာများစွာဖျားသည်ရှေးဥစွာကြွချီတော်မူခြင်းဖြင့်ကပိလဝနေပြည်တော်သို့ကြွချီတော်မူ၍နိဂျောဓာယုံကြောင်း၌ကိဉ္အောင်မွေလျောနေတော်မူစဉ်ကာလဝေသမီးတော်သုတ္တောဒနာမင်းနီယာကြီးဤနန်းတော်၌သမီးတော်မင်းနီယာကြီးနတ်တို့ပြောစကားမယုံကြည်နိုင်ခြင်းကိုအကြောင်းပြု၍ဟောကြားတော်မူသည်အနည်းငယ်မြဖွင့်ပြလျှောက်ထားပါမည်ဖျားထိုအခါဝေမဟာသုတ္တောဒနာမင်းနီယာသည်သောခဝေသုတ္တောဒနာမင်းနီယာကြီးသည်ယဟန္တာပေါင်း2000အချမ်းလျှံရှိသောသဗ္ဗညုမြတ်စွာဘုရားအားမိမိဤနန်းတော်သို့ယူသေးစွာပင့်ဖိတ်ပြီးလင်ယာကုဆွမ်းကလူပြီသကာလယာကုခဲဘွယ်ကလူပြီသကာလဆွမ်းမဖုံးပေးမီအကြဝမ်းမြောက်ဝမ်းသာစကားပြောကြားနေစဉ်တွင်ဝဲဗန္ဒေတုံမကံဗဒာနာကာလေဒေဝတံအာကံတဝအာကာသီထတဝဘုဒ္ဓတိသိဒ္ဓတာကုမာရောအပ္ပဟာရအပ္ပဟာရတာယမတောတိမေရှံအာရောစီတုံဗန္ဒေဘုန်းတော်ကြီးမြတ်တော်မြတ်စွာဘုရားတုံမကံရှင်ဘုရားတို့ဤဗဒာနာကာလေဒုက္ခရစရိယကျင့်တော်မူစဉ်အခါကာလ၌ဒေဝတာနတုတိအာကံတဝါလာရောက်၍အာကာသီကောင်းငင်၌ထတဝါတည်၍မဟာရာဇမြတ်သောမင်းကြီးဒေသိမင်းကြီးဤပုတ်တော်သားဖြစ်သောသိဒ္ဓတာကုမာရောသိဒ္ဓတာမင်းသားသည်အပ္ပဟာရဒါယအစာအာဟာရမမီဝဲသည်ဤအဖြစ်ကြောင့်မတော်သုတိပြကျွေးသေးလွန်ခဲ့လေပြီဤတိဤသို့မေရှံတပြည့်တော်အာအာရောစေတုံလာရောက်ပြောကြားကြပါကုန်ပြီဖျာဤသို့လျောက်ထားလာသည်တွင်ဖျာသဗ္ဗညုကတန်တဟိမဟာရာဇမဟာရာဇမြတ်သောမင်းကြီးတွင်သင်မင်းကြီးသည်တန်တဟိယုံကြည်ပါသလားဤသို့မေးမြန်းတော်အခါသုတ္တောဒနာမင်းနီယာကနတတဟိဗန္ဒီအာဂတိထတဝါကထင်တိယောပိဒေဝတာမမဗုဒ္ဓတ္တဗောဓိတလီဗုဒ္ဓတံအပ္ပတဝါ
Bari nevanam nama nati di bade ki be. Bande bunga jimya domya safiya. Ahanda bjiro di na tate hei mayong jigeva. Anga de gonga naitandawa di ve. Katen di yo bibyo soja gonya doli dewa dan na dogo. Mama nga I bogdanda zado I. Body dale, body mandaya bien nai, boda dampea apsido. Ah, but the one may yamu, you one may yaw fair apsi. But he never nam nama, but he never stand on ye be natty machine. E di e do ye ye dawzagab, your jay, but they keep bang bang ye keba, ye pea. E do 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 not many aji leo tala did one. Aya, that being you got maharaza. Bobe be doma dama gabala galibi. Bobe be doma dama bala galibi. Bodo de mado ima neva atini di dante doa wadam dada bi. Di da ba moka sariyada. Amagangule daruna gali gala giriana manati di na dadehi. Idani bana gadama dadehi dadi. Mahara zamya domini. Don't the many the bobe be a day with Ashi Aka Nile Mahadama Bala Gale be Mahadama Bala Yao Jeep Sengala Nile. They then Ibo Dota, the Mado de Gabi Imani Iayo do diga, and that who then that Dama Bala Atini Ayodo di Idi Ido, that the Dawa Ayodo Bia. What am Dada be, Biosunya doli, Dita Bamoka Sariyada? A Yamiena, Jinya Tinsha, or Dita Bamoka Sayaji ah. Amagang Ado Ikule, Damabala, Munai. Daruna Gali, Yuminu, and Ayuas and Gala Night. Gala Giriyanama. Sudi Biaju, the door a chain of Bujimi, the Nati, the Zoda. The wood, the young man, Mashiga, be it is so you not that he. Mayonji gave it any bana yakua canaiga. Gandama be young that I hate that the young ji lamini. Ido means so long move it. Go to another many yajiga. A day a young warja, the one from ya hoja, young dumba ayaga. That being you, Yasavia, the a day a young old song no move gave adi. Who are young, who are Tagatana, did the Badan at the Yam Jamada, did his ungarden day? Gandhi Rati, Dama Bala, Gamonama, Ahodi. Lord, Dama Bala, Gulanda, Wadana, Daya, Idan Naman, Labi, as I see the Chim Pumja Gavadi. A day, Ma, she don't live you door, Kabadan at the Bia Yanai. Jamada Ming, Ming, Jusen. Kadli dai nai dhamma bala ami shi do yuan di yuan shi ghe di. Tho yuan di dhamma bala ami yu yi. Oksu di ne apche do jang dhamma bala yuan hu do ami shi ghe ve di. Tho dhamma bala yuan nai. Dhana di la bhavana basaya na vya vasa badirana badanu morana. Dhamma dhavana dhamma dedana deti su kamma di hu do bonya giriya. Kudu kama bata diya sebago neshi dimya buamya sang shao da doja. Dhamma bala amyiya do yuwa okji so okdi nege vedi. Tho dhamma bala I amyo nai. Aute bansha ayo aapchen chung amulo mya bhyando mali. Aluda na go pelu le shige ja gomyi. Dila dila darengo sao. Sang shao jindong ja gomyi. Ubo go, song shao jin dong ya gong yi. Paya long ni to ma dama ba la miu nai chi yue. Dama ba la daru da hu do amigo yang e ba di. Paya long dama ba la daru da. Da se chong nim yao ayue do yao di duan. Kam yi do ma dama ba la yua o ji ga. Adab ya tong do ke be yue. Dagadu dhidu bhinya din jayaan se lukhe baadi. Along no dhamma bala dhadu dhadi.
ตะกะตุปี่ตุตวายอกฤดีตาปามอกขะเสียอี้อะทันไนปัญญาติญจะแก่บาดีงายาโตลุเล่นโตอิอจีสงโนอันเทวาติกะตะปี่จีဖြစ်แก่บาดียิงโตเสียตะปี่ญีญีญุญุปัญญาติญจะอยู่ในไกดีตาปามอกขะเสียจีอิตาอจีเตี่ยวสุติปัจจุยเตลงแก่บาดี ထိုအခါဘာမောက္ခဆရာကြီးသည်လူလင်900ချမ်းရန်လျက်ဆွေမျိုးအပေါင်းတို့နှင့်တကွငိုကြွေးမြည်တမ်းပြီးလင်သုတ်တန်တစသင်းကျိုင်းဝ၌ထိုသားကြီးဥဒုစရုပ်ကလပ်ကိုဖုတ်ကြည့်သင်းညို့မှုပြုခဲ့ပါသည်ထိုသုတ်တန်မြည်ပြင်းရွယ်ဘာမောက္ခဆရာကြီးဆွေမျိုးအပေါင်း900တော့လူလင်အပေါင်းတို့သည်ငိုကြွေးမြည်တမ်းကြပါကုန်သည် ထိုပရိသတ်ထဲ၌ဓမ္မပါဠသရုပ်သားတယောက်ထီးသာလင်မငိုကြွေးမမြည်တမ်းမဲ့ရှိခဲ့ပါသည်ထိုနောက်900သောလူလင်းတို့သည်သုတ်တန်တစသင်္ချိုင်းဝါ၌ပြုလုပ်ဖွယ်ကိစ္စအဝါဝါကိုပြုလုပ်ကြပြီးလင်အင်းတို့ပြန်ခဲ့၍ဗာမောက္ခဆရာကြီး၏အနီ၌စူဝေးကြပြီးလင် အဟောဧဝရူပောနာမအာသာရသံပန္နောတရုဏမန္နဝောတရုဏကာလေယေဝမာတာပိတုဟိဝိပယုတ်သောမရဏဘတ္တောဧဝရူပောဤသို့သောရှိသောအာသာရသံပန္နောကောင်းသောအကျင့်နှင့်ပြည့်စုံသောတရုဏမန္နဝောပြုမြင့်နုနေသောလူလင်တယောက်သည် တရုဏကာလေယေဝအသက်အရွယ်နုနေစဉ်နုနေစဉ်ကာလ၌ပင်လင်မာတာပိတုဟိအမိအဖတို့နှင့်ဝိပအဟောဝိပယုတ်တော်ဩကင်းကွာခဲ့လေပြီတကားအဟောမရဏပတ္တောဩသုတိပြကြွေးသေးလွန်ရင်းတို့ရောက်ခဲ့လေပြီတကားဤကဲ့သို့တကားပြောကြ၍နေကြသည်တွင်အလောင်းတော်ဓမ္မပါဠသရုပ်သားက သမ္မာတုံမေတရုဏောတိပနထအထကသမာတရုဏကာလေယေဝမရတိနနုအာယုတံတရုဏကာလေမရိတုံသမ္မာမိတ်ဆွေတို့တုံမေသင်တို့သည်တရုဏောတိအသက်အရွယ်ငယ်သေးသောသူဟုရွေးပနထပြောဆိုကြကုန်၏အထထိုသို့အသက်အရွယ်ငယ်သေးသူဖြစ်ပါလေကသမာပဲကြောင့်တရုဏကာလေယေဝအသက်အရွယ်ငယ်စဉ်ကာလ၌ပင်လင်မရတိသုတိပြကြွေးသေးရသနိ တရုဏကာလေအသက်အရွယ်ငယ်စဉ်ကာလ၌မရိတုံသုတိပြကြွေးသေးခြင်းကအယုတ္တနနုမသိသည်မဟုတ်ပါလောဤသို့အလောင်းတော်ဓမ္မပါဠသရုသပြောကြားလာသည်တွင်900သောလူလင်တို့ကဂိဟိပနသမ္မတုံသတ္တနံမရဏဘာဝနဇာနာတိသမ္မအဆွေတော်ဓမ္မပါဠဒုံသင်္တိကိဉ္စတို့နိ တန်တန်နံတတဝါတို့ဤမရဏဘာဝံသေအံသောသဘောကိုနဇာနာတိပနမသိသလောဤတို့တဏီတညွတိမေးမြန်းကြသည်တွင်ဖရာအလောင်းဓမ္မပါဠသရုသားကဇာနာမိတရုဏကာလေပနနမရန္တိမဟာလကကာလေယေဝမရန္တိသမ္မာမိတ်ဆွေတို့ဇာနာမိတရဝါတို့ဤသိခြင်းသဘောကိုငါမသိမဟုတ်သိပါ၏ ပဏာထိုသို့ပင်သိညာတော်လိတရုဏကာလေအသက်အရွယ်နုပြိုစဉ်ကာလ၌နမရံတိမသေးကြကုန်မဟာလကကာလေယေဝအသက်အရွယ်ကြီးရင်သောအခါ၌သာလင်မရံတိသေးကြကုန်၏ဤသို့ဖရာအလောင်းဓမ္မပါဠသရုသပြောကြားသောအခါ900သောလူလင်တို့ကတဖန်ထ၍နနုသဗ္ဗေသင်္ခါရအနေစာ နနုသဗ္ဗေသင်္ခါရအနေစာဟုတ်တဝါအဘာဝိနောသမ္မအဆွေတော်ဓမ္မပါဠနာဗေအလုံးစုံကုန်သောသင်္ခါရယုံနံဓမ္မသင်္ခါရတို့သည်အနေစာနနုမမြဲကြကုန်သည်သာလင်မဟုတ်လောဟုတ်တဝါဖြစ်ပြီ၍အဘာဝိနောနနုပျောက်ဆုံးခြင်းသဘောရှိကြကုန်သည်မဟုတ်တုံလောဤသို့ထပ်၍သောဒနာစကားမေးမြန်းကြသည်တွင် ဓမ္မပါဠသရုသားကသစ္ဆံအနေစာ
Dangara Gali Panata Dana Marandi. Mahalaga Gali Marandi. Anisa Dambabunandi. Anisa Yunandama Denkaradu Mamie Gondi Gadisan Malababi. Panatu Dubin Manyadoli. Tata Tata Wadu Dangara Gali at the UN Nunes in Gala Night. Namarandi Sudi Piachue de Lunya Yu Mogo Mahalaga Gali de Yueji and Oakanga Lanai Marandi Sudi Piachue de Lunya Gong E Anisa Damamiajin of Odo Babu Nandi Yajagong E. Edo de Mabala, the Ruda Biojado, Akanga Yado Lulendo got the Fanta Yue Gain the Madamabala. Doma Gange Nagesi Marandi. Nama Dama Bala, Suido Dama Bala. Gay Adoni. Doma Gandendo Yi Gay, a Nagesi, the Zondi Aldo Dudomia, Namarandi, Made Gongalo. Ido Mimiano Akadama Bala, the Rudaga. Dara Gali Bana Namarandi, Malaga Gali Ye Wamarandi. Nama Suido Amaganga Dui. Gay Nidara Gali at the UNS in Gala Namarandi Madejago Mahalaga Gali, ye was there, you Jido Aka Nidale Marandi Dejago E. Edo Josula Dirungayado Lulenuga Came beneath that Doma Gangula Bawini Tama Sudo Doma Bala Eta Edo at the UNS Udo Madebe. And then you had Jido Aka night vision, the Doma Gantendo E. Gula Bawini, Sue Connasset, Mio Connasset, Sindela, Do Assembly Law. Ido Mimian, the Don Dama Bala, Lulenga. Dama Bala, the Dutaga, Ama Gula Bawini. Ain't I do you, Sue Connasset, Mio Connasset, Sindela, Do Assembly, Baby Hoo. Yea, yea, that one kind of God, your Jala did one. Ayado Lulendo got to a jungle, Bamoka, Siaji, ah. Lay out, ah, Lado, Aka, Bamoka, Siaji, Gatama, Bala, Lulengo, Mimi, she, Mau, Cosi, you. This Angira, don't this Angira, da, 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 ma, Bala. Doma, Ganguli, da, da, Gali, Nami, Yandi. Da, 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 ma, Bala. Among the ma, Bala, Doma, Gangdeno, Yikuli, and Yunai. Dara Gali at the Yuan is in Gala Nainami Yamdi. Madeja Gombu, who did this Angira Mandalo? Ido Mimian, the Idon Doma Bala, the Rosanga. This Sang Azaria. Azaria say at the Sang Mama be Ido. One can the Rab Yoja Ladidon, Dita Bamoka say Aji, Senza Mila Diga. A young Adivia is a young Wadadi. Ima da bidu dandi gangandawa bose dawa ta se e dan de sang ambi dami wa daman bure dami. Ayan e dama bala lu lendi. Adi wia alun len esari yam lepje diwe anchi dai doza gago wada di bio sobe i. Tanda ima da e dama bala lu lendi. Bidu kamiro pje doma dama bala e dandi gangandu gandawa dwa yawe. Bose dawa homo ho a ye mimian bilem. E dan e yakutama bala, biojan do the gadi tasi, the sang agave mania. Aham being andili dami wa damantu. Mahadama bala do. Chin zono de yago ben len bude da mi pijen be an. Edo a jang si. Sa e a dwe bulo poe kesa. Madaka ba asashi di wo piulo bido aka. Kone ye shi e lumya. A chen yau la di don dama ba la da do da go mimi shi do ko yue. Da da ahang kei bang aage sa mi. Da da ahang kei bang aage me da mi ya wa ma ma ga ma na. Ime ma na we te bang wa se hi. Da da chen da dama ba la. Ahanga di kipan limya zwa aga mi dami bian la ge ba an. Ya wa ma ma aga ma na nga bian la di dain on ime ma na we yi nga ya do lu len no go. Zai ban la da bian ya go wa se hi po cha ye lo.
Ido ma ja bi lem. Bo da gang yi a yu gu se jo tuk tin yu. Mi mi ay nai. Te bi lem a lu a jui lu ling a di a gu ko sang yu. Da ka du bi ma to ke bi lem. A sin na pin tuan ge ya. Ma da ma ba la yu a du yu yu. Kahang ma da ma ba la da ge hang ma da ma ba la yi inga be ma ni hu. ด้วยธรรมญาณโตหลุโตก็มีเมียนล้วยตวนละตีรวนมาธรรมบาลายิเอ็งตะกาวะโตยောက်ชีแก่บาดีมหาธรรมบาลายิเจจွံဖြစ်တော်หลุโตติเจจွံဖြစ်တော်หลุโตတွင်အကျင်းအကျင်းသူသည်ရှေးဥစွာမြင်ဤထိုးထိုးမြင်နိုင်မြင်နိုင်တော်သူသည်ခရီးဥကျိုးစိုးကြ၍ဘာမောက်ကဆရာကြီးဤလက်မှာပါလာတော်ထီကို ที่โกสีโจอยู่เล่นญาบากงนี้เสียจี้อีพนักโกสีโจอยู่เล่นญาบากงนี้อลวะจ้วยหลุเล่นแกอีเล่มะบาชีโตเอกโกสีโจอยู่เงินญาล้วยเอ็งตะกาวะอะหยอกบามอกกะเสียจี้โกขอซ้องเงญาบาดีเอ็งตะกาวะหยอกละโตอะกาบามอกกะเสียจี้กะ ဘုဒ္ဓံသာဝဓမ္မပါဠကုမာရတအာစရိယောဓွာရီထီတော်တိကုမာရတပိတုအာရောစေတာဒါတာမောင်တို့ဩသင်္မာဓမ္မပါဠကြီးတို့ဤပုဒ္ဓသသဖြစ်သောဓမ္မပါဠကုမာရတဓမ္မပါဠသရုသဤအာစရိယောဆရာဖြစ်သောပါမောက္ခဆရာကြီးသည်ဓွာရီအိန္ဒကဝ၌ထီတော်ယခုယတ္တိ၍နေပါသည် ဣတိဣဒုကုမာရတဓမ္မပါဠသရုသဤပိတုခမည်းတော်ဖြစ်သောမဟာဓမ္မပါဠအာရောစေတအကြောင်းစကားလျှောက်ထားကြပါကုန်ဤသို့ပြောဆိုလက်သည်တော်မဟာဓမ္မပါဠဤခြေကျွံဖြစ်သောလူတို့ကကောင်းပါကြီးဆရာကြီးဝန်ခံ၍မဟာဓမ္မပါဠထံသွားရောက်လျှောက်ထားကြသည်တော်မဟာဓမ္မပါဠရွာဦးကြီးလေး လင်းမြန်စွာလိုက်ပါလာခဲ့၍တကားဤအနည်းသို့ရောက်လာသောအခါဤတော့ဧထာအာစရိယအယတ်ဒီသားကြီးညာထင်းရှာအိုဆရာဘုန်းနာဤတော့ဤအယမအေထာအချမ်းချမ်းသာသာလာတော်မူခဲ့ကြပါကုန်ဤသို့သာယာညွန်းနူးစွာခေါ်ဆောင်၍မိမိအိမ်အတွင်းသွန်ပြီးလင်ပလင်းတက်၌ထိုင်နေစေ၍ ခြေစည်းခြင်းအစာရှိသောဝေယဝဆာမှုကိုပြုရပေးခဲ့ပါသည်ဒိသာပါမောက္ခဆရာသည်လိနန်းနှင့်စားစားပြီးသကားလသုခကထာချမ်းသာသောစကားပြောကြား၍နေစဉ်ဗျာမဏဗုဒ္ဓေဓမ္မပါဠကုမာရောပညာဝတိဏံဝေရဏံတိဏံစဝေရဏံအထာရသန္နေစသိပ္ပာနံနိဖတ်တိံပတ်တော် အပိစခောပနေကေနအဖသူကေနဇီဝိတခယံဘတ်တော်သာဝိတင်္ကာရအိသမာသောစိတ်သာယာမနမဟာဓမ္မပါဠမိနပါဠမိညာဥပုံနာဒေသိဤဗုဒ္ဓသာဖြစ်သောဓမ္မပါဠကုမာရောဓမ္မပါဠသရုသာတိတိညာဝါပညာနှင့်ပြည့်စုံသူဖြစ်ပါပေ၏ဒိဉ္စဝေရဏံဘေဒင်သုံးပုံတို့၏၎င်း အထာရသံနင်းစာသိပ္ပံံတဆက်ရှိရအတ္တတို့၏၎င်းနိဗ္ဗာန်တေယပြီအစိမ်းအပြီးအဆုံးတို့ပါတော်ရောက်ခဲ့ပါပြီအပိစာခောပါဏထိုးသို့ပင်ဗေဒင်သုံးရဗေဒင်သုံးပုံတဆက်ရှိရအတ္တတို့အပြီးအဆုံးရောက်တမ်းရောက်ပါတော်လိအေကေနအဖာသူကေနမအီမသာတခုသောယောဂနှိမ့်ဆက်သဖြင့်ဇီဝိတခေယံသက်ကုန်ခြင်းတို့ပါတော်ရောက်ခဲ့လေပြီ သဗ္ဗေခသိငုံသောသင်္ခါရသင်္ခါရတရားတို့သည်အနိစ္စမမြဲသောသဘောရှိကုန်၏မာသောစေယိတအရှင်မဟာဓမ္မပါဠတို့မဆုရင်ကြကုန်လင်ဤတို့ဒိသာပါမောက္ခဆရာကြီးပြောကြားလာသည်တွင်မဟာဓမ္မပါဠရွာဦးကြီးကလက်ခုပ်လေဝတိ၍ပြင်စွာရေမောလက်သည်တွင်ဒိသာပါမောက္ခဆရာကြီးကဂိဉ္နုဗျာမဏဟတသိ ဗျာမဏမဟာဓမ္မပါဠမိညာဥပုံနာဂိဉ္နုအဘေကြောင့်ဟတသိရေရှင်တော်မူသည်ဤတို့မေးမြန်းသည်တွင်
Mahadama Bala Kameroga Bodo me na maradi In your gossi madoba with a dee Bamoka Siaji Jono Iza Tama Bala Lulinga Madeo Eka Mambe E Tabano do Dia Yaldera Chibale me who Piosula Dedum Diza Bamoka Siaji Gabodo ye wadi mado Bodan de wadi atini deito wadadaha Dating Ipoto yewa Lapchito tama bala lulin diven limado de galibi Dating Ipotan de wadapchito tama bala lulin idalem Atini a yodo go deito ami adi shito tadaha yongjilo Deito a shuji yue tadaha yongjilo Then he died a ma bala, even the damn chipadi. Then die a yodo with Jishu. Jishu, me and Jilin, Yongji don't move by law who goes so you. Hey, a gun TV, you lado, do yodo. Say yo, do yodo, go to you. Imani de Bodada Adini. Imani ye yodo, they got dead, then he Bodada, damn shit, or the ma bala. Adini ayudu babidi. Ido dita ba mauka siyaji. Yonja lan dito mahadama bala yau jiga. E dani e la kandawa duna kandawa bawaitandi. Me shambana budo na maradi ama genyi kule. Taruna kale. Mada bubana manati. Ama genyi kule ya watadama gula bariwada. Taruna kale mada bubana manati dung muta banati. Asariya yadita jinya tensha. O seya bona edani iyaku seya ji yusang la do ayodo di. Ilakasa wa do ido lagao. Luna kasa wa kwe ido lagao. Atini ayodo di bawitan dip chepangong limi. Meshanga ipo do pana tapche do dama pa la lulin di ga. Na maradi mate yo e kamman la babi i. Hi ma i ama gangadu i. Kule dama bala miu na yawa tatama kula bari wada. Sui kwana se miu kwana se tain ya ong daruna ka li e se yue nge yue zin ka la nai. Mada buba na ma shi nai zi buto turu mi di na ti de zong diyao miya ma shi ya go. Don tem di da ba mau ka se a ji di. Muda lili lipya muda zagago banati biosobi. Ido mahadama bala yauji biosula diruan. Mahadama bala yi inweshi do lu alonu. Leko lewa diwe. Yintan zwaje moja diruan. Tu an obwego mienwe. Bamauka siyaji diwamya wanda apche bilen biyamana. Doma gang kula bawe niyam dara nang amarane na. Na teka ahe tu ke na bawe do. Ke na wo garane na dara na miyandi. Yamana mahadama bala miyya o seya bona. Mahadama bala miyya o bona. Doma gang teno yi kula bawe niyam sui kona se miyo kona se bawe niya se na. Dada na mate yuenge gung no duro yi amarani na mate jindi. Ahe duke na ajang me di bawidong chi ching anna de kamata gong. Ki na karani na abe chong yong. O ating mahadama bala du yi kulim yu nai. Dada kali ate yuenge zin kala nai na mi yang di kali tange du mate jagung nani. Ido mi miang lo yanga. Kain dewa da kain panabja ma sariyam. Kain da du say na da yang vipago. Eka hi me vyamana e damadam. Gatama nu dung mam dahara na mi yare hudo patama gata gu yusu ke badi. Vyamana ma dama bala minya ubona. De tindi kaya be mi chido. Wadang atashi yang gongya do woko. Saridang jinjang abadani.
ဒီသင်္ဒီကိန်းရဘဲသူသဘောရှိသောမြတ်မဆရိယံအသက်ရှိယံကောင်းများသောအကျင့်ကိုစရိတံကျင့်ကြံအခဲ့ပါသည်။အယံဤသင်္ဒုဓမ္မဘာလအမျိုးရွယ်အသက်အရွယ်ငယ်သူတို့မသေးရခြင်းသည်သူစိတ်နာတာနေစဉ်ရလျာပွားများလေလာအသောကိန်းသာမြတ်မဆရိယံသာဘဲသူသဘောရှိသောမြတ်သောအကျင့်ဤဝိပါကောအကျိုးဖြစ်ပါသည်နိဧတံအထံထိုအကြောင်းကိုမေငါအက္ခာဤအဖြေစကားမှန်နိုင်ကြပါလော့ကာသမာနုအဘဲကြောင့်ဒုံမံအသင်းမဟာဓမ္မပါလာတို့ဤကုလေအမျိုး၌ဒဟရာကလေးတငယ်လူမမဲတို့သည်နမိယရေနမိယန္တိမသေးကြကုန်သည်နိဤသို့ဗာမောက်ကဆရာကြီးမေးမြန်းလက်သောအခါမဟာဓမ္မပါလာရွာဦးကြီးကဤမည်ဤမည်သောဂုံကျေးဇူးတို့နှင့်ပြည်ဆုံးခြင်းကြောင့်ငါတို့ဤမဟာဓမ္မပါဠိအမျိုးဝဲအသက်အရွယ်ငယ်သူတို့မသေးကြကြောင်းထင်စွာပြတော်မူလိုသည့်အတွက်ဓမ္မံစရမနောဘီမူသာဗနာမပါပါဏိကမ္မာနိပရိဝုဇ္ဇယာမအနာရိယံပရိဝုဇ္ဇေမူသာဗံတသမာဟိအမံဒဟရနာမိယရေအစရှိသောကိုးကားထားကိုရွတ်ဆိုတော်မူခဲ့ပါသည်ဓမ္မံသရမနောပိမူသာဗနာမပါပါဏိကမ္မာနိပရိဝဇ္ဇယာမအနရိယံပရိဝဇ္ဇေမူသဗံသန္ဓမာဟိအမံဒဟရနာမိယရေအာစရိယအယန္တိသာကြီးညာထင်ရှားဥစရာပုံနာမယံငါတို့သည်ဓမ္မံသူစရိုက်ဆဲပါကောင်းမှုတရားကိုသရမအကျင့်ကြံကြိုးကိုအားထုတ်ကြပါကုန်၏မုသာလိမ့်လိလိဖြာမုသာစကားကိုနောပိဗနာမမပြောဆိုကြပါကုန်ဘာပါဏိကမ္မာနိယုံမာညစ်ကြုမကောင်းမှုတို့ကိုပရိဝဇ္ဇာမရှောင်ခြင်းကြပါကုန်၏သဗ္ဗံကျွမ်းမဲ့အုတ်သုံးအလုံးစုံသောအနရိယံအရိယသူတော်ကောင်းတို့နာခေါင်းတွှေ့ရှုပ်ဆက်ဆုပ်အပ်သောအကျင့်မျိုးကိုပရိဝဇေမှုရှောင်ခြင်းညပါကုန်၏ဒါနမဟိတန်သမဧဝထိုးတို့သူတော်ကောင်းတရားပွားများသူယုတ်မာတို့ဤတရားကိုရှောင်ရှားခြင်းဟုသောအကြောင်းကြောင့်ပင်လင်အမှန်အကျွန်းနှုတ်တို့ဤကုလေဓမ္မပါဠိအမျိုး၌ဒဟရာကလေးသငယ်လူမမဲတို့သည်နမိယရေနမိယန္တိမသေးကြကုန်ဒါနမဟိအမှန်ဒဟရာနမိယရေဘုဗေဝဒါနာသူမနာဘဝမသူနောမဓမ္မံအတတံတတိယံသနာသပိဓမ္မံအတတံရောစယာမဟိတဝါအတံတေနသဟာမတံတေတန်သမဟိအမံဒဟရာနမိယရေသူနောမဓမ္မံအတတံတတိယံသနာသပိဓမ္မံအတတံရောစယာမဟိတဝါအတန္တေနသဟာမတန္တေတန်သမဟိအမံဒဟရနာမိယရေအာစရိယအယတိသာကြီးညာထင်ရှားဥစရာပုံနာမယံငါတို့ဓမ္မပါလရွာသားတို့သည်အတတံဓမင်းစနှလုံးကြမ်းကြုတ်လူသူယုတ်တို့ဤတရားကို၎င်းတတံဓမင်းစနှလုံးပြော့ပြောင်းသူတော်ကောင်းတို့ဤတရားကို၎င်းသူနောမထိုသူနှစ်ဦးတို့နဲ့မဆန့်ကျင်ဖို့ရန်နာကြကြပါကုန်၏အပိထိုတို့ပင်သူတော်မသူတော်လူနှဖော်တို့ဤစကားတရားကိုနာကြကြကုန်တော်လေအတတံနှလုံးကြံ့ကြုတ်လူသူယုတ်တို့ဤဓမ္မတရားကိုနာစားတော်ဆရာမမနှစ်သက်မကြည်ဖြူမလိုက်မယူကြပါကုန်အတန်တေသူတော်မဟုတ်သူယုတ်တို့ကိုဟိတ်တဝါဆွန့်ပယ်၍တန်တေနှလုံးပြော့ပြောင်းသူတော်ကောင်းတို့ကိုနာသဟာမမြည်သည့်အခါမှမမွှန့်ပယ်ကြပါကုန်တသမာဟိတသမာဧဝထိုသို့သူတော်ကောင်းတို့ကိုပေါင်းသင်းဆက်ဆံသူယုံမာတို့ကိုရှောင်ကျင်ခြင်းဟူသောအကြောင်းကြောင့်ပင်လင်အမှန်အကျွန်ုပ်တို့ဤကုလေမဟာဓမ္မပါဠိအမျိုး၌ဒဟရာကလေးသငယ်လူမမဲတို့သည်နမိယရေနမိယံတိသုတိပြကြွေးမသေးကြပါကုန်။ဗ
Ovevadana dumana bawama. Tadam biwe andamana bawama. Dandawa biwe nanu dabama biza. Dandama yi amanda harana miyere. Asariya yadida jinya tensha usia bona. Mayama jono do dama bala yuada luamya dodi. Ovevadana malumi shea po nightly. Lumana wam ya gongi bawa ma chicha bagongi. Tadam bi belu den kanana li we sense. Adamana nilu ayam wam ya jagongi bawa ma chi bagongi. Dadawa bi belu bi yuili pisana gala night. We sense. Nanu tabama non dadabama buban ya bago. Dadama yi dadama ewa. Tozu sirena zong ya. ยะทังอยู่หลูอัตโตจองเป็นแลอามาจุนนุโตอีกูเลธรรมบาละอมโยไนดังหะรากะเลตังเหลูมะเมโตตีนามิยะเรนามิยันติมะเตจะบาโกตัมมะณีมะยังญะมะณีวะไนบะเกสะตัมมะณีญะมันตัมมะณีมะยังญะมะณีอัตติเกสะวะไนบะเกยาสนะเกดะเลยเดอันนีนะปานีนะอภิตัปปะยามะ ตัตตมหิอัมมังดหะระนามิยะริอาสริยะอยาติตาจิญญาทินชะเสยาบุงนะมะยังจุนนุโตธรรมบาละยวาสาลูอะมยาโตติตัมมะณีสากิเลสาขันเถิงญิงเยรมุปีจาติปิเสกะพุทธาอะเสนตุมยะโตโกละกองญาณมณีสะมะก้องมุวะปะปิรมุปีจาติอริยาตุรโตตุมยะโตโกละกองอะดิเกสะ ขยี้ตั้วเอ่เด้ตุโกละกองวะไนบะเกสาพ้งโกภွဲ့กาตายาญุญญ้องต้องลาดอตุโรโกละกองยาสนะเกสอัญญังขังกาต้องลาดอตุโรโกละกองตะไลเตสาซินเยดอตุโรโกละกองอันนีนะตะเม็งเพียงละกองปานีนะอภโยเพียงละกองอภิตัมปะยามะนิเตยองเยสีจะมากงอีตัตตมะทูตุ อยุวะละอัญญะมะยุอะลูเป้จิงหุโดอะจองจองอัมมังอะจุนนุโตอิกุเลธรรมบาลามโยไนดาระกากะเลตังเกลุมะเมโตติดะหะระกะเลตังเกลุมะเมโตตินะเมญะรีนะมียันติสุติปะจุยมะเตลุญญะบาโกมะยินสาปะริยังนาติกะมามะอัมมีสาปะริยานาติกะมันติ อิญญัตตระตาหิยะมะสริยังสรามะตัตตมะหิอัมมังดหะระนะมิยะริอาสริยะอะยะติตาจิญญาทินชะโอปามอกขะเสยาบุงนะมะยินสาจุนนุโตทีลิบะริยังเอ็งศีมิ่งมะโกนาติกะมะมะลွန်จูฤตะบาโตมิ่งมะโตไนเปียวมิ้วจิมะชีจะบาโกบะริยังงาโตยิเอ็งศีมะยาโตที อัมปริยาสงาโตยิเอ็งศีมยาโตทีลิอัมเมงาโตโกนาติกะมันติลွန်จู้ฤยောက်จาตะบาเนเปียวมิ้วจิงมะชีจะบากงดาหิโทเอ็งศีมาโตโกอัญญะตระทะเปตวาจินทาฤเตสะเอฏฐิตุอัญญะเอฏฐิตุตะบาโตเม็งมาโตไนยะมะสริยังอะยะมะสริยะมาชียงจินจินดีหุโตมะโตอะจิงโก มยังงาโตติสระมะจิ้นจัญญะบากงอิตัตตมหิโทจองเมนเลอัมมังงาโตอิกุเลธรรมบาละอมโยไนดังหะระกะเลตังเกลุมะเมโตตินะเมญยะเรนามียันติมะเตจะกงปานาติปาตาวิรมะมะตัพพิโลกิอะไณังปะริวุสยามะอะมิสสะปานโนปิมุตาปะนามะตัตตมหิอัมมังดหะระนะเมญยะเร อาสริยะอยติตาจีญญาทินชะอุเสยาปุงนะตาเปยอลงสงงงน้อมยังงาโตติมยังธรรมปาละยวาทางาโตติปานาติปันตาตุอะเสกโกตัจฉิมาวุระมามะเวสาช่องจิญญะบากงอิโลกิโลกไนอะไดนังอะศีมะเปอะติตุองค์สาโกปริวุสยามะมิวห้องมิวบวยอะละ วิยามะช่องช้าจะบากงอิอะมิสสะบาติยะกุลีมะต๊อกจะบากง โนปิมุตาปะนามะ
လိမ့်လီလီဖြတ်မှုသားစကားကိုလီမပြောကြကြပါကုန်တန်သမာယီထိုသို့ငါဘာတိလလုံလောက်ချင်းဟူသောအကြောင်းကြောင့်ပင်လင်အမှန်ငါတို့ဤကုလေဓမ္မပါလအမျိုး၌ဒဟရာကလေးတငယ်လူမမဲတို့သည်နမင်ရီနမိယန္တိမသေးလွန်ညပါကုန်ဧတသူဝေဇာယရေသုတ်ဓမ္မသူမေဓာဝီနောဝန္တိပဟုတပညာဘဟုတ်သူတဝေရကုဏောဇာဝန္တိသတ္တမဟိအမံဒဟရာနမင်ရီအာစရိယအယတ္တိတာဈိညာထင်းရှားစေဟာပုံနာသုတ်ဓမ္မသူအလွန်စင်ကြယ်သောသီလရှိသောသီလရှိကုန်သောဧတသူထိုမိမ့်မမြတ်တို့၌ယေဗုဒ္ဓအကျင့်သားတို့သည်ဇာယရေဖြစ်ပွားကြကုန်၏ဒေထိုမိမ့်မမြတ်တို့၌ဖြစ်ပွားသောသားတို့သည်မေဓာဝီနောဇာဖောက်ထွန်းဆူရှသောဉာဏ်ပညာရှိကြကုန်သည်၎င်းပဟုတပညာအစအကျိုးရှိမရှိကိုသိစွမ်းနိုင်သောပညာရှိကြကုန်သည်၎င်းဝန္တိဖြစ်ကြပေကုန်၏ဘဟုတုတာစအများသောအကြမြင်ရှိကြကုန်သည်၎င်းဝေရကုဏောစဘေဒင်ကြောင့်ဆုံးခန်းတိုင်ရောက်တမြောက်ကြကုန်သည်၎င်းဝန္တိဖြစ်ပါကုန်၏တသမာဟိတသမာဧဝထိုသို့လေကောင်းနှင့်တူသောမိမ့်မမြတ်တို့ကြာတိုက်ခန့်ဝင်မွေးဖွာသဖြင့်ဉာဏ်ပညာရှိသောသားတို့ဖြစ်ကြသောကြောင့်ပင်လင်အမကံငါတို့ဤကုလေဓမ္မပါဠိအမျိုး၌ဒံဃရာအသက်အရွယ်နုနယ်သောကလေးတငယ်တို့သည်နာမင်းရေနာမီယံတိသုတိပြကြွေးမသေးလွန်ကြပါကုန်မာတာပိတာသဗကိနိဘာတရောသဘုံတာသာဓာရာသမယံသသဗေဓမ္မံသရာမပရလောကဟေတုသတ္တမဟိအမံဒဟရနာမိယရေမာတာသငါတို့မိခင်ကျေစုရှင်သည်၎င်းပိတာသငါတို့ဖခင်ကျေစုရှင်သည်၎င်းဗဂိနီသငါတို့၏အမကြီးနှမငယ်တို့သည်၎င်းဗန္တရောသငါတို့၏ညီငယ်နောင်ကြီးတို့သည်၎င်းဗုဒ္ဓသငါတို့၏သာသမီတို့သည်၎င်းဒါရာသငါတို့ဤမယာတို့သည်၎င်းမယင်သငါတို့သည်၎င်းသဗေအလုံးစုံသောငါတို့တဆွေလုံးတစ်မျိုးလုံးတို့သည်ပရလောကဟိတုတမလွန်လောကသွားဖို့ရန်လှပရေးဟူသောအကြောင်းကြောင့်ဓမ္မံသူစရိုက်စေပါကောင်းမှုတရားကိုသရမာကျင့်ကြံကြိုးကုပ်အားထုတ်ကြပါကုန်၏သတ္တမဟိသတ္တမဧဝထိုသို့တမလွန်လောကကောင်းစားရေးအတွက်သူစရိုက်စေပါပွားများကြုတ်ကိုအာထုတ်ခြင်းဟူသောအကြောင်းကြောင့်ပင်လင်အမကံငါတို့ဤကုလေဓမ္မပါလာမျိုး၌ဒဟရာကလေးတငယ်လူမမဲတို့သည်နမင်ရေနမင်းယန္တိမတိကြပါကုန်ဒါသာသဒါသယောအနုဇီဝိနောသပရိစာရကကမ္မကရာသသဗ္ဗေဓမ္မံသရန္တိပရလောကဟေတုသတ္တမဟိအမံဒဟရနာမင်းယရေအာစရိယအယတ္တိသာဈိညာထင်းရှားဥစီယပုံနာဒါသာစာကျွံယောက်ကြတို့သည်၎င်းဒါသယောစာကျွံမိမာတို့သည်၎င်းအနုဇီဝိနောစာငါတို့ကိုမှီ၍အသက်မွေးကြသောသူတို့သည်၎င်းပရိစာရကာစအလုအကျွေးဖြစ်သောသူတို့သည်၎င်းကမ္မကရစအလုသမားတို့သည်၎င်းသဗ္ဗေအလုံးစုံကုန်သောသူတို့သည်ပရလောကဟိတုဓမ္မလွန်လောကဟုသောအကြောင်းကြောင့်ဓမ္မံသူစီရိုက်စေပါကောင်းမှုတရားကိုသရမစရံတိကျင့်ကြံကြိုးကုပ်အားထုတ်ကြပေကုန်၏။တသမအထုကြောင့်အမှန်ငါတို့ဤကုလေဓမ္မပါလာမျိုး၌ဒါရကကလေးတငယ်လူမမဲတို့သည်နာမင်းရေနာမင်းယန္တိမသေးကြကုန်။ဤသို့ကားထားကိုပိုက်တို့ဖြင့်မိမိတို့ဤဓမ္မပါဠိအပြွာ၌ကလေးတငယ်လူမမဲတို့မသေးကြောင်းကောင်းမြတ်သောအကျင့်ပฏิပတ်ကိုဖော်ပြပြီးလျင်အဆုံး၌တရားကိုစောင့်သောသူအားတရားကပြန်၍စောင့်တတ်ကြောင်းတရားကိုစောင့်သောသူအားတရားကပြန်၍စောင့်တတ်ကြောင်းနှင့်မိမိဤသာဓမ္မပါဠိလူလင်ကိုတရားကစောင့်ပြီးဖြစ်ကြောင်းကိုဖော်ပြတော်မူလိုသည့်အတွက်ဓမ္မောဝေရကတိဓမ္မစာရင်အစရှိသောငဃာကိုရွတ်ဆိုတော်မူလပါသည်ဓမ္မောဝေရကတိဓမ္မစာရင်
Dhammo tu sein no tu kama wahadi. Eta ni tanto dhammi tu sein ni na duga dengge sati dhamma sari. Ha we sin si e kang amang aapien. Dhammo tu sein yai seba kaumu te yadi. Dhamma sari in te yago chin cham ne poko go. Renka di te yaga dapam chan yue sang shao dapabi. Tu sein no ne shi yale ya leche pwamya ato. Dhammo tu si yai seba kaumu te yadi. Tu khan luna neban tungtan no chanda go awadi yue sang nang be. Dhamma sari te yago chin cham no tu di. Doga dinga yeda re sam jayda adura ke abe bhoomi doga dido. Na gisa dida jayda famde yanta simya malama yao ya. Eta edo idu abe bhoomi doga dido ma yao shi ya jindi. Tu sein ne tu sein na da kongzwa leche ato. Dhamme dhamma da tu siya seva kongmu te ya I. Ani tanto ajose bhabe di. Dhammo ha veda kadi dhamma sari. Satang mahantang viya wata kali. Dhamme na gokdo mama dhamma palo. Inyata ati ni tukhi kumaro. Asariya ayadita jinya tinsya udita bambaka seyabunga. Hawe sinzi ikangman apshin. Dhammo dusi yai seba kaumu diyadi dhamma sari intiago. Chinchan lo pokogo. Wata kali moji yuatun lo akanai. Dari tam sang ato mahantam satang viya jitwa to tiji gedo. Rekha di tiyago sang na tu go tiyaga da pham chan yue sang da bhabi. Mama nga yi pokto ta pshito. Dhamma pa lo dhamma pa la daru ta go. Dhammi na nga ta chen tong sao di adi. Tu se yai seba kaumu tiyaga. Go to ase be di hu to mo pao tu ma tiya ang sang shao a lebi. He da ni iya ku se ya ji yu sang ke to ayo do di. Inyata nga ta ma dhavato. Tu yi to lakam. Kwe yi to lakam a ti ni ya yu do di pa wai san di pshe pa gong lim yi. He da ni iya yu do ku sa de ta sun ho mu ja gong. Kumaro ajun no ita dhamma ba la lulendi. Dukhi kaya saita dukha na ba ne pizong di ho di. Shiwe ne babi. Ito ma dhamma ba la bong na. Yeye dao saka pyo chan la di duan. Dita ba mokha se aji di li. Me shang agamanan tu agamanan ta palan no ne palan. Me shang a yi agamanan la jenga tu agamanan kong no la jeng bedi. Na palang ajo shi do la jeng bedi no ne palang ajo maya do la jeng maho. Ito nite ayang wangban tatap shi shi bji lem. Mahadama bala yuwa uji go gado yu. Maya agi sante na dung mangang wimanta nataya imani ilakati ni abadani. Maya ngadi agi sante na la zeng kalawe. Tumma kama shim mahadama bala yuwa uji du a wimanta natang sung zanyen ajunga. Imani ilakati ni izo yodo go abadani sang akeba gomyi. Bhutto de arogo jiva. De tima dhamma bala yuwa uji. Bhutto ta apcheto dhamma bala lulindi. Arogo jiva anayoga kinsindi dalindi. Tumakang rakita dhamma me shambi deta. Tumakang asimha dhamma bala yuwa uji doi. Rakita dhamma sang tunga to deyago me shambi nga ali deta bija bago. Ito pyo suyue. Mahadama bala yuwa uji hoja do deyago. Belua na ye ku jita kala mahadama bala yi ing mahabien. Na ye zong ye abam che nero muge yue. Dagato bido da pamjian bilem. Dama bala lu lengu along zong no anta bina do gu tenja dam yao se bima. Mya zwa do achang ayam che mi ba ya tang bian yue poge ba di. Luna do yi siya miya swafiya di togdodana miniya ji a. I mahadama bala, mahadama bala, za di dana do gu saung no mu yue. Disa leba gu piya do mu la di dun. Sadu disa dama di dana.
ကထာနိဂုံသုံးသောကာလ၌သုဒ္ဓေါရဏမင်းရာဒီအနာဂါမိဖို့၌တည်လပ်ပါသည်ဇတ်တော်ကိုသံဘိညုမြတ်စွာဘုရားပေါင်းတော်မူခဲ့သည်ကထိုစဉ်ကာလမဟာဓမ္မပါဠိရွာဦးကြည်ဇနီးမောင်နှံဒီဟုသောမိဘတို့သည်ယခုအခါမေတော်ခမေတော်တို့ဖြစ်ခဲ့ကြလေကုန်မည်ထိုစဉ်အခါတိသာပါမောက္ခဆရာသည်ယခုအခါသာရိပုတ္တရာထိုစဉ်အခါ900သောလူလင်းတို့သည်ယခုအခါ၌ငါဖျားဤပရိသတ်ထိုစဉ်အခါဓမ္မပါဠိလူလင်းသည်ကဓမ္မပါဠိသူသာတိကယခုအခါလူသုံးပါးတို့ဤဆရာငါဖျားဖြစ်ခဲ့ပြီဟုဇတ်တော်ကိုပေါင်းခဲ့ပါသည်ဤအကြောင်းကိုအထကထာ၌သန္တာသုဒ္ဓေါရဏမဟာရသသဣမံဓမ္မအတေသနံအာရိတဝသစ္ဆာနိပကသေတိအစရှိသည်ဖြင့်ဖွင့်ပြတော်မူခဲ့ပါသည်သန္တာလူနာတို့ဤဆရာအမြတ်စွာဘုရားသည်သုဒ္ဓေါရဏမဟာရသသသုဒ္ဓေါရဏမင်းနီယာကြီးအားဣမံဓမ္မအတေသနံဣမဟာဓမ္မပါဠဇဒေသနာတော်မြတ်ကိုအာရိတဝါဆောင်းတော်မူ၍သစ္စာနိသစ္စာလေးပါးတို့ကိုပကသေတိပြတော်မူပြီးသစ္စာနိသစ္စာလေးပါးတို့ကိုပကသစ်တဝါပြတော်မူပြီး၍ဇာတကံဇတ်တော်ကိုသမောဓာနေတိပေါင်းတော်မူပြီးသစ္စာပရိယောသာနေစတုသစ္စာဓမ္မကထာဒေသနာအဆုံး၌ဒါသာသုဒ္ဓေါရဏမင်းရာကြီးသည်အနာဂါမိဖလေအနာဂါမိဖို၌ပဋိဋ္ဌဟိတည်ခဲ့လေပြီးသာတကံဇတ်တော်ကတရာထိုးစဉ်ကာလ၌ဣဒာနိယခုအခါ၌မဟာရာဇကုလာနိသုဒ္ဓေါထနမင်းကြီးမြတ်သောမင်းမျိုးဖြစ်ကြသောမေတော်ခမည်းတော်တို့သည်တရာထိုးစဉ်ကာလ၌မာတာပိတရောမိခင်ဖခင်ယေရှုရှင်တို့သည်အဟေသုံးဖြစ်ခဲ့ကြကုန်မည်ဣဒာနိယခုအခါ၌သာရိပုတ္တောငါဖျားဤလက်ရာယံသာရိပုတ္တရာသည်တရာထိုးစဉ်ကာလ၌အာသရိယောဒိတာပါမောက္ခဆရာသည်အဟောတိဖြစ်ခဲ့လေပြီဤဓာဏိယခုအခါ၌ပရိသပရိသသည်တရာထိုစဉ်ကာလ၌ဤဓာဏိယခုအခါ၌ဗုဒ္ဓပရိသငါဖေယဤပရိသသည်တရာထိုစဉ်ကာလ၌ပရိသဒိတာပါမောက္ခဆရာဤငါရသောပရိသသည်အဟောတိဖြစ်ခဲ့လေပြီဤဓာဏိယခုအခါ၌အဟမေဝလူနတ်တို့ဤဆရာငါဖေယသည်ပင်လင်တရာထိုးစဉ်ကာလ၌ဓမ္မပါဠကုမာရောဓမ္မပါဠသရုသသည်အဟောသိမ့်ဖြစ်ခဲ့လေပြီဆရာတော်သံဃာတော်ရှင်တို့ဖေယယနေ့ဖေယတပြည့်ဤမြဖြင့်ရာနာဖေယဇေတော်ဖေယလျောက်ထားဘွဲချက်လက်တို့ကိုနောက်ရနောက်ရတို့မှဆက်လက်၍လျောက်ထားပါမည်ဖေယဤတို့ဖေယတပြည့်လျောက်ထားအပြီးသောမတ်သားဘွဲရလိုက်နာဘွဲရအကြောင်းအရာတို့နှင့်၎င်းထူမတပါမြားလာစွာသောမတ္တာဘွေရာလိုက်နာဘွေရာအကြောင်းအရာတို့နှင့်၎င်းဝန်းကျင်ကုန်လုံးပြည်စုံလှပါသောဇာတကသံဝန္ဒနာအထကထာကျမ်းမြတ်ကိုအစဉ်ရောက်ရာရမှဆက်၍တပေါင်းတိအညီအညွတ်ရွတ်ဆိုတော်မူကြကဝမ်းမြောက်ဝမ်းသာဖြင့်သံဃာယနာတင်ကြပါစုသက်တော်ရှိအရှင်ကောင်းတို့ဖေဟာဆွေပေါင်းတို့ခင်ဗျာနိုင်ငံကျော်ဓမ္မဂတိကဆရာတော်ကြီးများဟောကြားတော်မူအပ်သောတရားတော်များကို CD လေးစာဓာတ်ပြများဖြင့်ဝယ်ယူပူဇော်လိုပါလျှင်အမှတ်163ဘိုးစွန်ပက်လန်းစူပါဟိုက်တေးတံသွင်းတွင်ရရှိနိုင်ပါကြောင်းဖုန်း 3125269